ဒီကနေ့ live တွေ့နာမှာကကြတော့ပဒီစိန်ကြီးပေါ့နော်ပဒီစိန်ကြီးဆိုတော့ဒီကနေ့အတွက်ကစီးပွားရေးအတွက်ပဲအိမ်ကောင်ကြီးလည်းမပါဘူးကျန်းမာရေးလည်းမပါဘူးအဓိကကစီးပွားရေးပေါ့နော်လူတွေကအလုပ်တော့လုပ်နေကြတာပဲမဖြစ်မနေလုပ်နေကြရတဲ့အတွက်ပေါ့နော်အလုပ်ကတော့လုပ်နေရတယ်သို့တော်လည်းပဲပတ်စံတွေကအလုပ်တွေကတော့လုပ်နေရတယ်ပတ်စံတွေကအများကြီးရမနေဘူးအဲကြက်ကြက်တဲတဲချွချွငဲ့ငဲ့လေးတွေအဲစားကြရတယ်နေကြရတယ်ပေါ့နော်ဘာပဲပြောပြောစီးပွားရေးကလုပ်ပြီးတော့လုပ်တော့အရာထင်တာမျိုးဥမာကိုကပုံမှန်ပဲကောင်းကောင်းမွန်မွန်အဲကောင်းကောင်းကောင်းဝယ်ပဲလုပ်စားတဲ့အခါမှာပို့ပြီးတော့ရောင်းရတာမျိုးပို့ပြီးတော့ငွေတွေကစုမိနေတာမျိုးအဲအဲ့လိုမျိုးဆိုလို့ရှင်ကြက်ကြက်တဲတဲမဖြစ်တော့ဘူးနောက်တစ်ခါကျတော့ဒါကအရောင်းဝယ်တယ်မဟုတ်ဘူးเนาะတခြားဝန်ထမ်းအလုပ်မှာဆိုလို့ရှင်လည်းဒီလိုပဲအဲလစာကတော့ရရတယ်ဒါပေမဲ့လစာရလိုက်ကုန်သွားတယ်အနောက်ကနေအဲငွေတွေကကုန်ကြရလိုက်လာတယ်ကုန်ကြရလိုက်လာတယ်ဆိုတာငွေရလာပြီဆိုလို့ရှင်ကုန်ပေါက်တွေထွက်လာတတ်တာမျိုးအဲ့တော့ကုန်ပေါက်တွေပါလာပြီဆိုတဲ့အခါကျတော့ခုနကတော့ရစရာရပတ်စံတွေရတာရနေတယ်လက်ထဲမှာပြရမရှိဘူးဆိုတာမျိုးဖြစ်နေတတ်တယ်အဲ့တော့အဓိကကအဲ့လိုမျိုးဖြစ်နေပြီဆိုလူဆိုတာကိုယ့်အတွက်ပူရှံမှလေကိုယ့်အတွက်ပူရှံမှဘာပဲပြောကိုအိပ်ရဲလဲတဲ့အခါမှာမကျမ်းမာတော့တဲ့အခါမှာဒီပတ်စံလေးတုံးလို့ရမှာဦးအဲ့တော့အဲလူဒီမတ်တဆာအတွက်ပဲရှိနေုံနဲ့လည်းမပြီးသေးဘူးကိုရဲ့အဲမိသားစုကိုရဲ့ဆွေမျိုးသားချင်းကိုမရှိတဲ့အခါမှာကိုအနီးပတ်ဝန်းကျင်ကဆွေမျိုးသားချင်းတွေကိုကိုကပေးနိုင်ရင်လေဒါကအလူတခုပဲသူများတွေကိုလိုက်လုံနေမှအလူရယ်မဟုတ်ဘူးဆိုတဲ့အခါကျတော့ဒီလိုမျိုးပေးနိုင်ကမ်းနိုင်မှုဆိုတာမိသားစုရဲ့ပြဿနာတွေအားလုံးဖြေရှင်းပေးနိုင်ဖို့ရာဆိုတဲ့အခါကကျတော့ကို့မှာဆောင်းချောင်းလဲလဲဖြစ်မှာပေါ့နော်ဆောင်းချောင်းလဲလဲဖြစ်မှာအဲ့တော့ဒီလိုမျိုးလေးတွေအငွေကြီးတွေလုံရင်လုံတော့အရာထင်အောင်ပတ်စံတွေစုမိအောင်ချောင်းချောင်းလဲလဲဖြစ်အောင်ကြက်ကြက်တဲတဲဆင်းဆင်းရဲရဲမနေရအောင်ဆရာမကဒီကနေ့မှအဘမင်းတင်ခါရဲ့ဗရီးစိန်ကြီးတစ်ခုပေးပါမယ်ဒါကတော်တော်များများလဲသိထားပီးသားလဲဖြစ်နိုင်ပါတယ်နမောလေးပိုင်းလက်တွေဝိုင်းဆိုတဲ့ဗရီးစိန်ကြီးအဋ္ဌံပါပဲဒါပေမဲ့တခါအရှိမဆရာမအဋ္ဌံဗရီးစိန်ကြီးဂုံတော်ကိုမအောင်ဗရီးစိန်ကြီးပြောပေးခဲ့တယ်လို့ပဲဒီကနေ့ပြောပေးမယ်နမောလေးပိုင်းလက်တွေဝိုင်းဆိုတဲ့အဋ္ဌံပရိစိတ်မိမှာဆိုလို့ရှိရင်လေအနှဲငယ်တော့တမူကွဲပြားပါသေးတယ်သူများတွေနဲ့မတူပါဘူးအဲ့တော့လူမာတဲ့ငွေကြေးကြက်တဲတာလားစီးပွားရေးတွေကြက်တဲနေတာလားအရာပစံရှိလို့လဲပေါ့နော်ငွေကြေးချမ်းသာပြီးတော့ကုမ္ပဏီပိုင်ရှင်တွေလေကိုကသွားပြီးတော့အထင်ကြီးပြီးကိုကိုကိုစိတ်ဓာတ်ကျနေဖို့မစင်းလာပါနဲ့အဲသူ့အိုးနဲ့သူ့ဆန်တန်ယုံမဲရှိပါတယ်ပြောချင်တာကအဲ့တော့အဲ့လိုလူမျိုးပဲဖြစ်ဖြစ်အဲငွေမရှိတဲ့လူပဲဖြစ်ဖြစ်အဓိကကကိုယုံကြည်ချက်နဲ့ကိုပြုလုပ်ဖို့ကအရေးကြီးပါတယ်နောက်တစ်ခါကျတော့အဋ္ဌံပရိစိတ်တဲ့အခါမှာလေကိုရဲ့လူရာကိုစွတောင်းနိုင်ဖို့လေအရေးကြီးပါတယ်အဲ့တော့အကျွေးရှိတဲ့သူဆိုလို့ရှိရင်လည်းအကျွေးတွေမြန်မြန်ပြန်ဆက်နိုင်သွားမယ်ဒီအဋ္ဌံပရိကိုစိတ်ရင်အကျွေးရစရာရှိတဲ့သူတွေဆိုလို့ရှိရင်လည်းအကျွေးတွေပြန်ပြီးတော့ရလာနိုင်တယ်တကယ်တော့ကိုကပတ်စံချီးလိုက်တယ်ပေါ့နော်ချီးလိုက်တယ်အဲ့တော့ဟိုပြန်ပြီးတော့မရလာဘူးဆိုလို့ရှိရင်ဒါကချီးတဲ့သူမှာက90ရာခိုင်နှုန်းတာဝန်ရှိရဲ့ချီးလိုက်တဲ့သူမှာကလည်း90ရာခိုင်နှုန်းတာဝန်ရှိရဲ့သူ့ကိုချီးတော့ကတော့ကိုကငွေတအားပေါနေတဲ့အချိန်ဖြစ်နေပြီးတော့သူ့စီကနေပြန်လဲရရမယ်အချိန်လဲကြလဲကြတော့ကိုကလက်ပိတ်တဲ့အချိန်ဖြစ်သွားတယ်အဲ့ဒီအခါမှာကိုရဲ့လက်တိတ်သွားတဲ့ကာလမှာသူကလည်းကိုကိုပတ်စံပြန်မပေးနိုင်တော့တာမျိုးလေအဲဖြစ်နေနိုင်ပါတယ်အဲ့တော့ဒီအတွက်လည်းစိတ်ညစ်ပါနဲ့လို့နော်စိတ်ညစ်ပါနဲ့အဲ့တော့အပါမင်းနိုင်ငံကဘယ်လိုပြောထားလဲဆိုတော့လူမာတဲ့ကြက်ကြက်တဲတဲဆင်းဆင်းရဲရဲမဖြစ်ရလေအောင်နမောလေးပိုင်းအဋ္ဌံကိုစိတ်ရပါလေတဲ့အဲ့တော့နမောလေးပိုင်းဆိုတာနမောတတဘဂဝါတော်ဟုတ်ပြီနော်နမောတတဘဂဝါတော်ကိုပဒီတလုံးချရမယ်ပဒီတလုံးချရမယ်ဆိုတော့ဒါတရားရှိလုံးပဒီဒါဆိုရင်ဆရာမဒါတယတာပဒီပေါ့နော်အင်္ဂါသမီးဆိုတဲ့အခါကျတော့တယတာပဒီနဲ့စိတ်တာပြောချင်တာကအဋ္ဌံပရိစိတ်တဲ့အခါမှာအသားလေးမှန်ရင်ပို့ပြီးတော့ကောင်းပါရဲ့ဆရာမကတော့ကိုစိတ်နေတာပရိကိုသူများလာပြီးရွှေပုံပေးရင်တော့ဘယ်တော့မှပရိမငါဘူးအဲ့တော့ဆရာမရဲ့မိတ်ဆွေတွေလည်းပရိစိတ်တဲ့အခါကျရင်ကို့ပရိကိုတိတ်ချိမြောက်အောင်ဆရာမကပရိစိတ်တယ်ဆိုတာတိတ်ချိချက်တည်းရယူတာပေါ့နော်အဲ့တော့ကိုကိုယ်တိုင်တိတ်ချိချက်ရယူရတယ်အဲ့တော့ကိုကပရိစိတ်ပြီးဆိုကို့မှာတိတ်ချိချက်တည်းရလာနိုင်တယ်တိတ်ချိချက်ဆိုတာကဘာလဲပြည့်ပြည့်စုံတာကြွယ်ဝချမ်းသာတာအလိုလိုပြည့်ပြည့်စုံတာဆိုတဲ့အခါကျတော့ကို့ပရိကိုကိုကပရိစိတ်ပါများရင်ကို့ရဲ့ပရိကတိတ်ချိမြောက်ပါတယ်အဲ့တော့အလိုလိုနေရင်ရောဆူတောင်းပြေလာမှာပဲဖြစ်တယ်ဒါကြောင့်မိမိစိတ်တဲ့ပရိကိုလည်းသူတို့ဘာအောင်မငှားပါနဲ့မိမိရဲ့ကိုယ်ပိုင်တူတဲ့တည်တံ့ထားပါ
ะเจ้าว่าไหมนโมจตตาบกวาโตกุปฏิจโลมชาวานโมจตตาบกวาโตนโมจตตาบกวาโตนโมจตตาบกวาโตสุวิโยปฏิจโลมจิชาวาเตียเชลงปฏิเนอะไรลมโยเตียเชลงจะแบบกี่ตัวเองปฏิจะแบบปะอรนโมจตตาบกวาโตต้องแบบสยามาไหมนโมจตตาบกวาโตต้องแบบสยามาไหมปีตัวเองนโมจตตาอรหัตโตกุต้องเป็นเสียวามะเตียชลงปรีเนวาเวนโมจตตาอรหัตโตปีตัวเองนโมจตตาตัมมาตัมโบจตตานโมจตตาตัมมาตัมโบจตตากุต้องเป็นเสียวามะปีตัวเองนอกสมากานโมจตตาปะกวาโตอรหัตโตตัมมาตัมโบจตตาสุปิโรอะริอสาสงกุเลต้องเป็นเสียวามะဒါဆိုရင်နမောတတဗုဒ္ဓဝါတော်အရဟတော်တမ္မာတံဗုဒ္ဓတ္တဆိုရဲနမောတတကို၄ဘိုင်းပိုင်းလိုက်တာပါ၄ဘိုင်းပိုင်းပြီးတော့ဒီဘိုင်းကို၃ဖက်စီစိတ်ရပါမယ်ဟုတ်ပြီနော်ဒီဘိုင်းစတာပေးဆိုလို့ရှိရင်အင်ဂျင်သားပါအဲ့တော့၃ဖက်စိတ်မယ်အားလုံးပေါင်းစုစုပေါင်းဘယ်နှစ်ဖက်ဖြစ်သွားမလဲဆိုတော့၁၂ဖက်တစ်ထိုင်ထဲနဲ့၁၂ဖက်ထိုင်စိတ်ရပါမယ်အဲ့တော့ကိုကပတိကိုမနဲ့စိတ်ပါလားမနဲ့ဆိုရင်မနဲ့ကြီးပဲစိတ်ပါအင်္ဂါသမီးဆိုရင်တရသားနဲ့ပတိစိတ်ရပါမယ်ညဆိုရင်ညကြီးပဲစိတ်ပါဟုတ်ပြီနော်အဲ့တော့ပတိစိတ်တဲ့အခါမှာအချိန်မှန်ရမယ်နေရာမှန်ရမယ်အဲ့တော့အိမ်ရာထဲမှာစိတ်ရင်မရဘူးမစွမ်းဘူးတိတ်ချီမရဘူးဖျားခင်ရှိမှာစိတ်ပါထိုင်ပြီးတော့စိတ်ပါအဲ့ဒါဆိုရင်ပို့ပြီးတော့ဆူတောင်းပြည့်ရဲ့အဲ့တော့အဲ့ရတဲ့မှာစိတ်ရင်ဘလို့ဖြစ်မှာလဲဆရာမတိတ်တိမရတော့ဆူတောင်းမပြည့်ဘူးဘောကုတို့တော့ရတယ်ပရိစိတ်တဲ့ကုတို့အကျိုးကျေးဇူးတော့ရပါတယ်အဲ့တော့ဒီပရိနမောလေးပိုင်းလက်တွေဝိုင်းဆိုရယ်ပရိစိတ်မျိုးဘယ်နေရာစစိတ်မလဲမိမိရဲ့မွေးနေရာပဲစပြီးတော့စိတ်ပါဟုတ်ပြီနော်အဲ့တော့ပရိစိတ်နီးတော့ပြောလိုက်ပြီသို့တော့အဋိဌံပရိစိတ်နီးဖြစ်တဲ့အတွက်အဋိဌံကိုဘလို့လောက်ရမှာလဲအဘမင်းနိုင်ငံကပြောတယ်လွယ်တော့လွယ်တယ်တဲ့နမောလေးပိုင်းလက်တွေပိုင်းပတိစိတ်ညာတဲ့သို့တော်လေတဲ့ကတိကထများတယ်တဲ့ဟုတ်ပြီနော်ကတိကထများတယ်တဲ့ဘလို့ကတိကထများတာလဲဆိုတော့ဖျောင်းနိုင်တတိုင်းလိုတယ်ဒီနမောလေးပိုင်းလက်တွေပိုင်းအတွက်ဖျောင်းနိုင်တတိုင်းလိုတယ်အမွှေးနိုင်တတိုင်းအဲ့တော့ကြိုက်ညက်တက်ရပန်းတပွင့်နှင်းစီဆိုလဲနှင်းစီပေါ့နော်ပန်းအပွင့်တော့ဖြစ်ရမယ်ကြိုက်ညက်တက်ရပန်းတပွင့်လိုတယ်ပြီးတော့အသေးစားချေးဖလားလေးတစ်ခွက်လိုတယ်ជីပလားနဲ့ရေတစ်ခွက်အဲ့ဒီជីပလားတွေကိုရေတစ်ခွက်ရေထည့်ထားရမယ်ပေါ့နော်ជីပလားနဲ့အသေးစားជីပလားလေးကလည်းအသေးလေးဖြည့်ရမယ်ជីပလားအသေးလေးထဲမှာရေထည့်ထားပါရေထည့်ထားပါပြီးရင်အဲ့ဒီရေကိုလှူပြီးတော့မှပတိစိတ်ရပါမယ်ပြန်ပြောပါမယ်ဒီနမောလေးပိုင်းလက်တွေဝိုင်းကိုတော်တော်များများတော့စိတ်တယ်ဒါပေမဲ့အစွမ်းမထက်ဘူးလို့အကျိုးမထူးလို့ရှိနိုင်ပါတယ်အဲ့တော့မြန်မြန်လေးအကျိုးထူးအောင်ဘယ်လိုလုပ်ရမလဲဆိုတော့ဖျောင်းနိုင်တတိုင်းအမွှေးတိုင်းတတိုင်းကိုကြိုက်တဲ့ပန်းတပွင်မိမိရဲ့မွေးနေရာစစိတ်မယ်ပြီးတော့အသေးစားချေးဖလားလေးထဲမှာရေတစ်ခွက်ထည့်ပြီးတော့ပတိစိတ်တဲ့အခါမှာလေတဲ့အဘမင်းနိုင်ငံရဲ့နီးစနစ်အမှန်ကတစ်တာတေးသေးလေးတစ်လုံးချထားရမယ်ကိုရဲ့အရှိမပတိစိတ်တဲ့ဒီနမောလေးပိုင်းလက်တွေဝိုင်းပတိကိုစိတ်တဲ့အခါမှာကိုရဲ့အရှိမတစ်တာတေးသေးလေးတစ်လုံးချထားရမယ်အဲ့ဒီတစ်တာလေးကဘလို့တစ်တာမျိုးလဲဖျားဆောင်တဲ့နေမှာလဲဝယ်လို့ရပါတယ်အဲတာမန်လေးရတယ်ဗောနော်စက်ကူတစ်တာပဲဖြစ်ဖြစ်တစ်တာတစ်တာပဲဖြစ်ဖြစ်ကြိုက်ညက်တက်ရတစ်တာလေးတစ်လုံးချထားရမယ်တရောင်းနိုင်တစ်တိုင်းအမွှေးတိုင်းတစ်တိုင်းမိမိကြိုက်ညက်တက်တဲ့ပန်းတပွင်ပြီးတော့မိမိကြိုက်ညက်တက်တဲ့ပန်းတပွင်ရေအသေးစားချေးဖလားလေးနဲ့ရေခွက်လေးတစ်ခွက်ရေမြတ်စွာဘုရားရှင်ကိုပူဇော်ရမယ်ပူဇော်ပြီးတော့ပတိစိတ်ရမယ်ဗောနော်အဲ့ဒီလိုမျိုးကိုယ့်ရဲ့ရှင်မှာတစ်တာချထားရင်လည်းအဲ့တစ်တာထဲမှာပတ်စံ900ထည့်ထားရမယ်ပြီးတော့မှပတိစိတ်မယ်နောက်နေ့ပရိစိတ်တဲ့နောက်နေ့ကစပြီးတော့ဝင်လာတဲ့ပဆံလေးတွေကနေပြီးတော့အဲဒီသစ်တာတွေကိုနေ့တိုင်းပဆံလေးတွေနည်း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 ထည့်ပေးမယ်အဝင်ပြရမယ်ပြီးတော့မှဒါပြည့်သွားတော့မှတခြားနေရာမှာတင်ကျန်တာရောသုံးချင်သုံးမယ်ဆိုတဲ့သဘောပါအဲ့တော့ဒီနေ့ကိုတော့ပရိတော့12ပတ်ဆက်ရမယ်အဲကျမရဲ့မိတ်ဆွေဆရာမရဲ့ဧည့်သည်အပရိတ်တအပေါင်းလေးဒီပရိစိတ်နည်းလေးကိုတတိချာချာအမမင်းတင်ကပြောထားတဲ့ဤအတိုင်းတိတိချာချာစိတ်ပြီးတော့အဋိဋ္ဌံနီးစနစ်မှန်ကန်စွာနဲ့ပရိစိတ်နိုင်ပြီးတော့နမောလေးပိုင်းလက်တွေဝိုင်းဆိုတဲ့အတိုင်းပဲလက်လာပါရီပွင့်လန်းတိုးတက်ကြပါစေလို့ဆရာမကဒီနေ့ကနေစုမုံကောင်းတောင်းပေးပါတယ်။ကဲဆရာမရဲ့အပရိတ်တအပေါင်းဒီလောက်နဲ့